ကဲဒီတခါတော့ကမ္ဘာဖလားမတိုင်ခင်အကျိုးဒီ friendly match တွေပေါ့နော်အကျိုးချစ်ဆန်းပွဲကစားကြတဲ့အခြေအနေလေးတွေကိုကျွန်တော်ကြည့်ကြအောင်ပါနော်ဆိုတော့ဒီအာဂျင်တီးနားကတော့ Honduras ကို 2-0 နဲ့နိုင်တယ် Brazil လည်းနိုင်တယ် Egypt ကိုနိုင်တယ်ပြီးရင် Germany နိုင်တယ် USA ကိုနော်ပြီးရင် England က New Zealand ကို 1-0 နဲ့နိုင်တယ် Harry Kane ကိုသွင်းတယ်နော်ပြီးရင် Portugal 2-1 နဲ့နိုင်တယ် Belgium ကတော့ဒီကိုပြတ်အနိုင်ဆုံးပေါ့ဗျာ5-0 နဲ့နိုင်တယ် Scotland เนาะ McTominay တို့เนาะ Scotland 4-0 နဲ့နိုင်တယ်ပြီးရင်ပြင်သစ်အသင်းကတော့ဒီ surprise ဖြစ်တယ်ပေါ့နော် Czech Republic အသင်းကို 1-2 နဲ့ရှုံးတယ် Spain အသင်းကလည်း Iraq ကို 1-1 တည်ကြတဲ့အတွက်ကြောင့်မလို့ဒီပူဆွဲတဲ့ရာခိုင်နှုန်းလေးတွေကျလာတော့တွေ့ရတယ်ဒါပေမဲ့ဒီကောင်ကအရင်တော့ဒီခြေစွမ်းတွေပုံမူတည်ပြီးတော့အရင်ပြောလို့မရသေးဘူးပါဆိုတော့ဒီကမ္ဘာဖလားနီးနေပြီဆိုတော့အားလုံးကဒီတန်ရန်ရမှာတွေပါရှောင်ပြီးတော့စောကြတယ်ရှိရောနော်ဆိုတော့ဆွီဒင်ကတော့ 2-2 Greece နဲ့တည်ကြတယ် Mexico 5-1 ပြီးလို့ရှင်ပနားမားက Bosnia နဲ့ 1-1 တည်ကြတယ် Switzerland က 1-1 ပေါ့နော် Australia နဲ့ဆိုတော့ဒီမှာ biggest surprise ကတော့ France ဖြစ်တယ်ပေါ့နော် ချက်ကို 1-2 ပြီးရင် Iran နဲ့တည်ကြတဲ့ Spain ပြီးလို့ရှိရင် Belgium ကတော့ဒီ 5-0 နဲ့အပြတ်အသတ်နိုင်တယ်ဆိုပြီးတော့ဒီဟာတွေရော biggest surprise ဖြစ်ခဲ့တယ်ပေါ့နော်ဒီသတင်းပတ်အတွင်းမှာဒီကမ္ဘာဖလားလည်းနီးလာပြီရှေ့တစ်ပတ်ဆိုရင်ကန်တော့မှာဖြစ်တဲ့အတွက်ကြောင့်မလို့ဒီမကန်ခင်အသင်းတွေအကုန်လုံးကဒီလိုမျိုး friendly match လေးကစားနေကြတာတွေ့ရတယ်ဆိုတော့ဒီခြေစွမ်းတွေပေါ်ကြည့်ပြီးတော့ပေးသက်တွေရဲ့အမြင်ရောဘယ်လိုမျိုးရှိသလဲ2026ကမ္ဘာဖလားကိုဘယ်အသင်းကပိုဆွဲသွားမလဲဆိုတာတယောက်3သင်းစီဖြစ်ရွေးချယ်ပေးခဲ့ပါဦးကျေးဇူးပါ